မင်္ဂလာပါရှင်တင်းတဲ့ကအင်္ဂလိပ်စာစင်ကကြိုဆိုပါတယ်မင်္ဂလာပါရှင်နိုင်ငံတိုင်းမှာသက်ဆိုင်ရာရုံးပိတ်ရက်တွေရှိပါတယ်အမေရိကန်ပြည်အောင်စုမှာကတော့ဇူလိုင်လ4ရက်နေ့ကလွတ်လပ်ရေးနေ့ရုံးပိတ်ရက်ဖြစ်ပါတယ်အဲ့ဒီနေ့မှာအမေရိကန်အလံကိုလွှင့်ထူကြသလိုအလံကိုစားပြုအနီအဖြူနဲ့အပြာရောင်တွေကိုနေရာအနှံ့မှာတုံးကြတာကိုတွေ့ရပါတယ်ဒီလံမှာပါတဲ့အရာတွေထဲမှာအနီရောင်ကရဲရဲမှုအဖြူရောင်ကတန့်ရှင်းစင်ကြယ်မှုနဲ့အပြာရောင်ကတော့တရားမျှတမှုနဲ့ဇွဲလုံးလာကိုကိုစားပြုတာဖြစ်ပါတယ်American အလံမှာပါတဲ့အယောင်၃ယောင်နဲ့ပတ်သက်တဲ့အင်္ဂလိပ်စာအသုံးအနှုန်းတွေကိုပြောပြပေးချင်ပါတယ်။စိတ်ခံစားခြင်းနဲ့ဆိုင်တဲ့အသုံးအနှုန်းတွေကိုရွေးထားပါတယ်။ To see ဆိုတာကကြည့်တယ်၊မြင်တယ်။ Red ကတော့အလုံးသိတဲ့အတိုင်းအနည်းအောင်ကိုပြောတာပါ။စိတ်ဆိုးတဲ့ဒေါသထွက်တယ်ဆိုတာကိုဒီလို To see ရဲ့လို့သုံးပါတယ်။ White ဆိုတာကအဖြူရောင်၊ Knuckle ကတော့လက်စစ်ကိုပြောတာပါ။ရင်ကားလေးမျက်နှာစီးတဲ့အခါမှာအစိုးရင်စိမ့်နဲ့ရင်တထိတ်ထိတ်နဲ့တုန်လှုပ်နေတာကို to white knuckle လို့သုံးပါတယ် to white knuckle ဆိုတဲ့အသုံးအနှုန်းကို Montreal Gazette သတင်းစာမှာတစ်ခုမှာဖော်ပြထားတာကိုတွေ့ရပါတယ် we have white knuckles it to the end of the school year like no other ဆိုပြီးတော့ဘယ်တော့မှနဲ့မှမတူဒီစာတင်နှစ်ကုန်ဖို့ရင်တထိတ်ထိတ်နဲ့ကြော်ဖြတ်ခဲ့ရတယ်လို့ဖော်ပြထားပါတယ်ကေယောဂါကာလကျောင်းတွေပြန်အဖွင့်ကလေးတွေကိုကြောင်းတက်စေခဲ့ရတဲ့ကလေးမိဘတယောက်ကပြောခဲ့တာကိုသတင်းထဲမှာဖော်ပြထားခဲ့တာဖြစ်ပါတယ်။လူတွေရဲ့စိတ်ခံစားမှုနဲ့ပတ်သက်ရင်အပြာရောင်ကိုဝမ်းနည်းမှုသင်္ကေတအနေနဲ့ဖော်ပြကြပါတယ်။ To feel ဆိုတာကခံစားရတယ်။ Blue ကအပြာရောင်မှာဒီတော့ To feel blue ဆိုတာစိတ်မပျော်ရွှင်တာဝမ်းနည်းနေတာလို့ပြောတာပါ။ To feel blue ဆိုတဲ့အသုံးအနှုန်းကို Fox 21 News သတင်းဆောင်မှတစ်ခုမှတုံ့ထားပါတယ်။ No time to feel blue.Live music is back at Blue and Red Gravy ဆိုပြီးတော့ဝမ်းနည်းနေရမယ့်အချိန်မဟုတ်တော့ပါဘူး Blue and Red Gravy စားတော့ဆိုင်မှာစင်တင်ဂီတဖြော်ပြီးပြန်ပြီးတော့စတော့ပါမယ်ဆိုပြီးတော့ Fox 21 News မှာဖော်ပြထားတာပါဒီနေ့ကအင်္ဂလိပ်စာစီရင်ကိုကြည့်ရှုခဲ့ရတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်နောက်တစ်ပတ်မှပြန်ဆုံပါမယ်နော်